ဒီတလောအဲ့လိုမျိုးဘောက်တွေအရင်ထားတဲ့ခွာညိုရဲ့စံသားကအခုလိုမျိုးပြောင်းလဲလာခဲ့တယ်ခွာညိုကလက်တလုံးမှာဒီတအားခံစားနေရတာကြတော့ပုံထဲမှာပြတ်ထားတယ်လို့မျိုးပဲအရန်ကိုဘောက်ထားတဲ့ပြဿနာပေါ့နော်တော်တော်လေးစိတ်ညစ်ရတယ်အခုပဲခေါင်းလျှော်လိုက်ပြီဆိုရင်ခဏနေကိုခေါင်းလျှော်ပြီးခေါင်းချောက်ပြီးစပင်စတိုင်းလေးလုပ်ပြီးသွားတာနဲ့တန်းပြီးတော့ဘောက်တွေကပြန်ထလာတယ်ပေါ့နော်ဥယျာဉ်ပြား6တဲ့ပြဿနာဖြစ်တာပေါ့နော်တော်တော်ကြီးကိုခေါင်းခဲခဲ့ရတယ်ခွာညိုအဓိကလောက်ခဲ့တာကဒီ glossy ရဲ့ဒီ net စီလေးပေါ့နော်ဒီ net စီလေးကိုအဓိကသုံးပြခဲ့တယ်ဒီခေါင်းမလျှော်ခင်တန ਾਈ ခွဲပေါ့နော်တန ਾਈ ခွဲလို့လောက်ဆိုရင်ဒီကောင်လေးကိုလိမ့်ပြီးတော့ဥယျာဉ်ပြားလေးတွေတေချာလိမ့်ပြီးတော့နှက်ထားလိုက်တယ်နှက်ပြီးတော့ခေါင်းလျှော်တယ်ပေါ့ခေါင်းလျှော်တဲ့အခါမှာလဲတစ်ပတ်ကိုတစ်ချိန်ပေါက်ပြောက်ခေါင်းလျှော်ကြီးသုံးတယ်ရက်တိုင်းမသုံးဘူးပုံမှန်လျှော်တဲ့အချိန်မှာရိုးရိုးခေါင်းလျှော်ရည်နဲ့ပဲသုံးတယ်အဓိကတော့ဒါလေးပေါ့နော်ဥယျာဉ်ပြား6တဲ့အတွက်ကြောင့်သူကကြတော့ moisture တဲ့ကိုတေချာပေးပြီးတော့ဒီဥယျာဉ်သားရဲ့ဒီဥယျာဉ်ပြားလေးပြင်ပြီးကျန်းမာလာစေရပေါ့နော်ဒီကောင်လေးကကြတော့အဓိက 8&1 treatment oil ပေါ့အစီရှက်မျိုးကိုလုံးဝကို infusion နီးပညာနဲ့သူကကို press နီးပညာနဲ့ထုတ်ထားပြတဲ့အတွက်ကြောင့်ဒီဥယျာဉ်ပြားမှာသုံးရတာတက်တော်တယ်ပေါ့နော်သူကအဓိကသပင်ကျွတ်တာတွေပေါက်ထတာလေးခွန်ညိုလိုမျိုးပေါ့အဲ့ဒါတွေကိုလည်းတက်တာပြီးဥယျာဉ်ပြားဒီကျန်းမာရေးပိုကောင်းမွန်လာစေတဲ့သပင်တွေတန်လာစေတာပေါ့နော်နောက်တစ်ခုကြတော့ပေါ့နော်ဒီ perfect repair နဲ့ damage care ဒီကောင်ကကြတော့ခွန်ညိုတို့ hair coat လိုမျိုးပဲသုံးရတာဒီ damage care ကကြတော့ခွန်ညိုတို့စီစပင်ဆိုးထားပြီးတော့စပင်ကလည်းပျက်စီးနေတယ်ဖွာလန်ကျဲနေတဲ့သူတွေအတွက်အဆင်ပြေတယ်ပေါ့နော်သူကကြတော့ပုံမှန် hair coat တွေလိုမျိုးလိမ့်လိုက်တဲ့အခါမှာစီးကက်ကက်မဖြစ်ဘူးပေါ့သူကအဓိက UV protection လည်းပါတယ်အဲ့တော့ခွန်ညိုအပြင်နေပူတဲ့သွားတာပဲဖြစ်ဖြစ်ဒါမှမဟုတ်ရင်ဒီ heat ကိုလည်းဒီ protect လုပ်နိုင်တဲ့အတွက်ကြောင့်ခွန်ညိုတို့ဖြောက်ဆက်တွေဆွဲတဲ့အခါမှာဆိုရင်လည်းသူ့ကိုလိမ့်ပြီးတော့ဒီဖြောက်ဆက်ဆွဲလို့ရတယ်အဓိကသူကကြတော့ပြစ်စီနေတဲ့ဆန်သားတွေဆေးဆိုးထားပြီးတော့ဖွာလန်ကျဲနေတဲ့ဆန်သားတွေကိုသူကကဲပြန်လုပ်ပေးတာလေးပေါ့နော်အဓိကထပ်ပြီးတော့မပြစ်စီသွားအောင်လဲသူကကာကွယ်ပေးတယ်နောက်တစ်ခုကကြတော့ perfect repair သူကကြတော့ကိုယ်စပင်ကပုံမှန်အနေထားမှာရှိရဲမပြစ်စီသေးဘူးပြစ်စီလာမှာကိုကြောက်ပြီးတော့ protect လုပ်ချင်တဲ့သူတွေအတွက်ဆိုဒါလေးသုံးလို့ရတယ်သူလည်းပဲ UV protection ပါတယ်ဒီနှစ်ခုလုံးကဒီစပင်အတွက်ဒီအားဖြစ်ပေးတဲ့ဒီ serum လေးတွေပေါ့နော်သူရဲ့ထွက်ထားတဲ့ဒီ hair care ဒီ3ခုလုံးကကြတော့ဘူးလေးတွေက compact ဖြစ်တယ်ပြီးတော့နောက်တစ်ခုသူ့ကြိုက်တာကြတော့လေဒီလိုမျိုးအဖုံးလေးပါတယ်ပေါ့နော်ဒီအားမျိုးလေးညစ်တဲ့ခါမှာခရီးတွေသွားလို့ယူသွားတဲ့ခါမှာလည်းဒီ lick မဖြစ်အောင်သူကတေချာလေးထိမ့်ပေးနိုင်တဲ့ဟာလေးပေါ့နော်ခွန်ညိုတုံနာဘူးမှာစီတောင်ပေးနေဒီလိုလေးပြင်ပိတ်ထားလို့ရတယ်သူ့ရဲ့ texture ဘိုင်းမှာဆိုရင်လည်းဒီဟာလေးပေါ့နော်ဒီဟာလေးဆိုရင်ဒီမှာခုပြတဲ့အတိုင်းပဲရီလိုမျိုးကြဲကြဲလေးပဲလုံးဝကိုစီလိုမျိုးရွှဲမနေဘူးပေါ့နော်လိမ့်လိုက်ကခါမှာလည်းလုံးဝစိတ်ဝင်သွားတဲ့ဟာလေးခွန်ညိုဒီချာလေးစပင်မှာလိမ့်ပြမယ်ခွန်ညိုပုတ်ပြီးတော့ဒီဆန်သားလေးတွေဒီစီရန်ကကြတော့ဒီဥယျာဉ်ပြားမလိမ့်ရအောင်ပေါ့နော်ဥယျာဉ်ပြားရဲ့ဒီအောက်ဖက်ဆန်သားလေးတွေမှာပဲဒီအောက်ဖက်တွေကိုပဲလိမ့်ရမယ်ဥယျာဉ်ပြားကိုလိမ့်လို့မရဘူးtreatment oil ကကြတော့ဥယျာဉ်ပြားပါလိမ့်လို့ရတယ်ပေါ့နော်မြင်တဲ့အတိုင်းပဲဒါဆိုရင်ခွန်ညိုဒီအချောက်မှာပဲဒီ dry နေထားမှာပဲခွန်ညိုလိမ့်ပြလိုက်တာလေးပေါ့နော်လိုမျိုးလေးဖြစ်သွားတယ်အရန်စိတ်ကက်ဖြစ်တဲ့အနေထားမဖြစ်ဘူးပေါ့နော်ပြီးတော့သူ့ရဲ့ဒီ perfect repair နဲ့ဒီ damage care ဒီ hair serum နှစ်ခုကကြတော့ခွန်ညိုတို့ဒီအမွေးနဲ့လေးလဲပါတယ်ပေါ့နော်သူကကြတော့ခွန်ညိုတို့ဒီစပိန်ကနေပြီးတော့တင်သွင်းတဲ့ရေမွေးကုန်ချမ်းပေါ့နော်အဲ့ဟာလေးနဲ့ထုတ်ထားပြတဲ့ကြောင့်အနက်လေးတွေက luxury ဖြစ်တယ် luxury ဖြစ်ပြီးတော့ဒီစပင်လေးကလည်းလိမ့်တဲ့ခါမှာတင်းတင်းလေးဖြစ်နေရပေါ့နော်အရန်ကြီးပုတ်ပပဲရေမွေးနဲ့မျိုးလည်းမဟုတ်ဘဲနဲ့တော်တော်လေးဒီမွေးတင်းတင်းလေးနဲ့တော်တော်လေးကိုကောင်းတယ်ပေါ့နော်အနက်လေးလည်းအဲ့တော့ဒီတခါတည်း hair serum လေးလည်းလိမ့်နေ hair ကိုလည်းကဲလုပ်ပေးပြီးတော့ဒီ perfume နဲ့လေးပါရတဲ့အတွက်ကြောင့်တော်တော်လေးအဆင်ပြေရပေါ့နော်အခုဆိုရင်ကွာညိုကဒီ hair product ပေါ့နော် glossy တက်ထွက်တဲ့ဒီ hair product လေး၃ခုကြောင်းကိုပြပြသွားတာဖြစ်တယ်ဒီဟာလေးက review ဆိုတာအတွက်
ဆိုတာထက်ပေါ့နော်ခွန်ညိုကိုယ်တိုင်သုံးကြည့်ပြီးတော့ result လေးနဲ့တကွာတေချာလေးပြပြပေးတဲ့ဗီဒီယိုလေးဖြစ်တယ်အဲ့တော့အားလုံးလည်းကြည်နပ်ကြမယ်လို့မျှော်လင့်နေခွန်ညိုလိုမျိုးဘောက်တီထားလို့စိတ်ညစ်နေရတဲ့သူတွေအတွက်လည်းအကူအညီတစ်ခုရမယ်လို့ခွန်ညိုမျှော်လင့်နေအားလုံးပဲကျေးဇူးတင်ပါတယ်